ဗိုင်းမျောနေတာအေးငါလည်းမျိုးမျောနေတာမငါတရင်နေငါ့ကိုပို့ဝင်လို့ငါ့ကိုပြောတယ်မျောနေတာဗတ်အေးမျောနေတော့မင်္ဂလာပဲဗတ်အေးမင်္ဂလာမင်္ဂလာပဲအဲ့လိုမျိုးဖြစ်ရမယ်လေကွာနေတိုင်းအမင်္ဂလာကြီးဖြစ်နေတော့မင်္ဂလာတရင်နေပါလိမ့်လဲမင်္ဂလာကြားကျင်တော့ဒီလိုဒီလိုဗိုင်းဒီအဘတို့ဒီအနှစ်နဲ့အလလဒီဖိနှိပ်ခဲ့တယ်ဗောနော်ရန်ကြွေးတွေကိုပြန်ဆက်ဖို့အတွက်ဒီအဘတို့စစ်ကောင်စီကိုအခုလူတယောက်ရောက်လာကျပါတလန်လားတလန်မဟုတ်ဘူးဖျဲသီးလားဖျဲသီးလည်းမဟုတ်ဘူးတချို့လားတချို့တဲ့ဆိုတယ်တချို့တဲ့ဆိုတယ်အေးအဲ့ဒါအဲ့တချို့တဲ့ဆိုရင်ပြောငါတက်ချုပ်ကြီးကငါပြောပြီးတော့ချက်ချင်းကပြက်ရှင်းပလိုက်တော့မရတော့ဘူးဗျဒီလူတက်ချုပ်ကြီးကိုယ်တိုင်ဆွဲထည့်လိုက်ဟာတက်ချုပ်ကြီးကိုယ်တိုင်ဆွဲထည့်လိုက်တာဟာရတက်ချုပ်ကြီးကိုယ်တိုင်ဒီတလန်တဲ့ဆိုတယ်တချို့တဲ့ဆိုတယ်ဖျဲသီးတဲ့ဆိုတယ်ဟိုဘာလို့ကောက်ထည့်ရတာလဲဒီလိုဒီလိုဗျအရင်တော့ရောအခုရောဒီကျွန်တော်တို့ရဲနဲ့စစ်သားနဲ့ရှင်လိုက်ရင်အဲ့တော့ဘလို့ဦးစားပေးလေ။အော်ငါတို့တွေကစစ်ဖက်ကပဲကွာ။မင်းစစ်သားဦးစားပေးရမှာပေါ့။ဟဲ့အဲ့ဒါပြဿနာပဲ။အဲ့ပြဿနာကဘုမစတာပါ။အဲ့အဲ့ဒါကြောင့်ဒီစစ်တပ်ကဒီအောက်ပိုင်းကနေအထက်ပိုင်းအထိပေါ့နော်။အထက်ပိုင်းအထိလူတွေကိုစီကန်းနဲ့အလွဲသုံးစားလုပ်တဲ့အခါမှာစစ်ဆေးဖို့အတွက်ဒီစစ်ဆေးအရာရှိချုပ်နေရာကိုအခုဘုဒုခန့်လိုက်တယ်မှတ်လား။ဘုဒုခန့်လိုက်တာ။အမနဲ့အရင်တော့မတည့်တယ်ရဲချုပ်ဟောင်းရဲချုပ်ဟောင်းပြန်ခန့်လိုက်တာ။ဟောကွာ။အဲ့ကောင်နဲ့ငါနေရလေကျောင်းတော်ကရန်စာလည်းရှိတယ်။အခုအသက်ကြီးမှလည်းဒီကောင်နဲ့ငါနဲ့တစောင်းသေးတဲ့မျက်ကြီးလိုပဲကြည့်လို့မရတော့ပြီးတော့ငါဒီကောင်ငါဖိလာတာဒီကောင်ငါဒုတ်ထားတာဟိုအဘကဟိုကပြန်နှိပ်ကုန်မှာနော်ဟာရာချီချုပ်နော်စစ်စေးရာချီချုပ်ဟာကွာမဖြစ်ဘူးမဖြစ်အဲ့ဒါဆိုရင်ကွာမင်းငါမာကြီးခေါ်ကိုပြောပြီးတော့မင်းငါဒီကောင်ငါပြန်တော့အောင်မယ်ရတော့မရတော့ဘာဒါသူတို့လင်မြာဒါတိုင်ပင်ပြီးတော့ခန့်လိုက်တာပါဘုရားဟောလောက်ကြီးပဲတိုင်ပင်ထားတိုင်ပင်ထားမာကြီးခေါ်ရဲ့အားနဲ့ကျပြုတ်ကုန်ငါတည်တာဗာရလောက်မယ်မထင်ဘူးတော့ရလောက်မယ်မထင်ဘူးမင်းရတော့အဘမာကြီးခေါ်တော့ညာတော့သူ့ကိုကြတောင်းညံလို့နေစရာမရှိဘူးနော်ဟာဟိုညာတော့ကိစ္စလေငါတည့်တည့်ကြာရမခရမခကိစ္စတည်တယ်တည်တယ်ငါတည့်တည့်အဲ့တော့အခုဒီစစ်စေးရာကြီးချုပ်ပေါ့နော်သူကတော့နိုင်ပိုင်းတော်တဲမှာအခုခန့်ခံရပြီးတော့အခုစပြီးတော့အတန်ထွက်လာပြီဗာဘာတန်ထွက်လာဒီကောင်ကဒီလိုလေးအဘတို့အားလုံးပေါ့နော်အောက်ကနေအထက်ထိဒီအရှင်လိုအစားမတောင်းကျမ်းနေတဲ့ short စား short ပြီးတော့ပါဟာဒီကောင်လဲကွာခန့်လိုက်တာမှ나이ပိုင်းတော်နေမဲ့ရှိတယ်ဒီကောင်ဂျိုကျွားပြန်ပြီဒီကောင်ကအဲ့လိုပါဟာမဖြစ်တော့ဘူးမဖြစ်တော့ဘူးငါဒါလေးဘက်လေးတံမှာငါမှရန်သူတွေရှိနေပြီတိုက်ပွဲတည်င်းကိုလဲငါကနေနားထောင်နေရလဲကြွားရဲမြို့တွေလည်းငါဂယူဆိုင်နေရတယ်ဒီကောင်ကလည်းငါနီးပြီးဂယူဆိုင်ရမယ်ဆိုတော့ကွာအမဖြစ်တော့ဘူးရောပုတ်ဗတ်ဒီကိစ္စဒါတက်ချုပ်မဟုတ်ဘူးနော်ဗတ်တိတယ်တိတယ်တိတယ်ဟောဆိုဒီတက်ချုပ်ကဒီလိုလှုပ်လိုက်တာတော့ဗတ်ဒီအကွက်တော့တကွက်လှပါတယ်ဗတ်ပညာသားပါတယ်နော်တက်ချုပ်တော့အော်မင်းရလဲကွာဒီရဲဟိုခန့်လိုက်တာပဲမင်းပညာသားပါတယ်ဆိုတာပဲဖြည့်ရှိရဘူးဒီလိုလေးဗတ်ရဲ့ဒီသူ့တက်ချုပ်ကသူ့အနားမှာဒီရှိတဲ့ဗိုလ်ချုပ်တွေပေါ့နော်အဲသူ့အတွက်အတုံးမဝင်တဲ့အခါမှာသူ့ကိုယ်တိုင်ဒီမရှင်းထုတ်ပဲနဲ့အဲ့တော့အမှုစင်ပြီးတော့အချိန်မီသူ့ကိုစားပါတော့ရှင်းထုတ်ပေးနိုင်တဲ့ဒီရဲချုပ်ကိုစစ်စေးရာကြီးချုပ်ခန့်လိုက်တယ်ဆိုတော့ तू အေးဆေးပဲလေဟာ तू လက်ဆောင်လိုက်ပြီပါ तू လက်ဆောင်တာအေးမကြည့် तू လက်ဆောင်လို့တော့မင်းငါနဲ့ကဒီကောင်နဲ့ကထိတ်တိုက်ကြည့်ပဲတွေ့မှာလေကွာအဲ့တော့ဗျထိတ်တိုက်ကနောက်တာเนาะအခုကဒီတက်ချုပ်နားမှာနေတဲ့ဘာတို့လို့လူဟောင်းနေမကြမီမှာထုထောင်းကဒီဖြုတ်ထုတ်တဲ့အစီအစဉ်ကိုစတော့မယ်တော့ဗျ။ဟာရရဘဒုပဲဖြုတ်ထုတ်တဲ့လုံးလို့မလုံးလို့ငါ့ကိုတော့မင်းတက်ချုပ်လဲလုံးလို့မရအောင်မာကြီးခေါ်လဲလုံးမရအောင်ဒူးချုပ်လဲလုံးလို့မရအောင်အဲ့ဒါလည်းမသိပါဘူး။အဲ့တော့ဗျဒီလိုလုပ်လိုက်ပါ။ဘာလုပ်ရမလဲ။အလုံးစင်ပြေပါဦး။အဘအခုတော့လည်းအချိန်မီသေးတယ်ဗျ။VPN လုပ်လိုက်ပါ။ VPN ဘာ VPN လဲ။ဟုတ်CDN ။ဟော CDN ။ကွာမင်းကိုယ်တိုင်ကမှားနေတယ်ကွာ CDN လုံး။ဘာမှဖြစ်ဘူးစိတ်ချစိတ်ချမင်းငါ့ကိုဖြုတ်လို့မရဘူး။ငါ့ကိုဖြုတ်လို့မရမင်းလည်းကြောင်ကြမ်းနေဖြစ်နေနေမင်းဟုတ်ဘူးဗျ။တခုရှိတယ်ဒီအဘတို့ကတော့ဒါအမှန်ကန်လောက်တာပဲလေတချို့ဘေးကနေမှန်မှန်ကန်ကန်ရက်တီဗီလုတ်ပေးတယ်ဒါပေမဲ့ဒီနေ့မနေ့မှာဒီကျွန်တော်ထန်တလန်ခတ်လိုက်ရ269ဒီနေ့ပဲအမြင့်ပြုတ်သွားပြီဟာတော်ပြီကွာဒီရှမ်းမြောက်မှာလဲငါတို့ကဆုံးရှုံးမှုတွေဖြစ်တယ်ငါတော့ပြောတယ်တော့မလုံနဲ့မင်းတူမီကိုတော့မဆနဲ့လို့ငါအတန်တန်ပြောရတာလေကွာဒါ269တော့ဒီကျွန်တော်မတူပြီမှဆိုရင်ဒီတက်မတော်ဘက်ကပေါ့နော်စစ်တပ်ဘက်ကတိမ်ဝတဲ့လက်နဲ့400ကျော်တယ်ပါဟာပြောကိုတော်ကเออมิ้วงาปีกันนี่เด้อဥစ္စာนี่ဟောตွားပြီกว่าปักกิ่งนี่ลงบ่าเลยบ่าဟောตွားပြီตွားပြီအခုဆိုဟိုကတူမီနဲ့မဟုတ်တော့ဘူးငါတို့လက်နဲ့ငါတို့ကိုပြန်တတ်တော့မှာဟိုသူတို့ကဒီလက်နဲ့ယူလိုက်မယ်တူမီတွေကိုဘာလို့တတ်မတော့ပြန်ပေးမယ်เออဟောဘာဘယ်မှာမပေးဘူးမယူပါဘူးတနက်ကုန်ပြီလေဗ่าဟာกว่าตွားပြီกว่าငါအချိုးကြီးတက်ပြောအဲ့ထန်းထန်းလောင်းကိုตွားမလုံနဲ့ဟိုตွားမလုံနဲ့ဟိုဖင်နိုင်မဲ့ပေးကြီးမစားနဲ့ဒီဘက်ကရှမ်းမြောက်ကိုတောင်ငါတို့လှုပ်တာအဲ့တော့ဗာဗာပဲပြပြဒီကိစ္စကိုလည်းတတိထားခုနရဲချုပ်ဟောင်းကိစ္စကိုလည်းတတိထားနော်တတိမထားရင်တော့အမတို့ကြာရင်ပြပြကုန်ဟုတ်လားအေးတိတယ်တိတယ်တိတယ်ငါတို့ကဘာဖြစ်နေလဲဆိုလို့ကြီးကန်းလည်းမဖြစ်နေ
အာဖေနာနီကိုလေးကွာနဲ့လောက်စလုံးနဲ့ငါတို့ပြစ်လိမ့်မလဲဆိုတော့မျက်စိတောက်တောက်ကြည့်နေတာဆိုအဲ့လိုပြစ်နေတယ်နောက်ကလာမယ့်လောက်စလုံးကိုလည်းသတိထားပါအေးအခုဆိုတော့နောက်ကလာမှာမဟုတ်ဘူးရှေ့တဲ့တရားကိုလာမှာပါသူကတက်ချုပ်ကိုပိုင်ပြီလေကွာဟောရှေ့တဲ့တရားလာမှာနော်ပျော်စရာကြီးနော်ကွာပျော်စရာမလုံးနဲ့ဒီ300ဒီဖြစ်သွားတယ်ဟိုကွာသွားပြီကျွန်တော်တို့ဌာနပြောင်းလို့ဘယ်ဌာနကိုယဉ်ကျေးမှုကသဌာနပြောင်းဖို့မဟုတ်ရုံးလည်းပြောင်းပြောင်းမှာဒါပြောတာဟောကွာ300ဒီကျော်အဲ့ဒါကြီးအသာထားတာလေရောခချင်းဘက်ကစကန်းသုံးခုတွေတဲ့ကာကာထောက်ကနေပြီးတော့ငါ့ကိုရိတ်ခါတွေရောလက်နဲ့ခရမ်းတွေရောငါ့ကိုလှမ်းတောင်းတာလေကွာအဲ့တော့မင်းစီစဉ်ပေးလိုက်အောင်ဟောဒီကျွန်တော်တို့ပါလေဟိုခချင်းပြည်နယ်စွန်ပရာဘော်လမ်းမရဟိုအင်ဆော့စစ်တပ်စကန်းအေးသူလည်းပါတယ်အဲ့ဒီအတွက်ဆိုရင်ဗမပို့နဲ့တော့ဗဟုတ်ဘာဖြစ်လို့လဲဒီလိုပါဟိုပို့ရင်လေသူက KIA လက်ထဲပဲရောက်သွားမှာပါအမဟုတ်ဘူးလေကွာဒီကဟတ်စကီတို့ဘာလို့တေးချပြောလိုက်ကွာအနီးနာကတ်ပြီးတော့ချလိုက်ပါလို့အပေါ်နေကောင်လို့ဝေရနေချရင်ပစ္စည်းတွေရောက်မှာမဟုတ်ဘူးကွာမဟုတ်ပါအဲ့လိုမဟုတ်တက်တဲ့ချလဲအခုကမရောက်တော့ဘူးဗဟုတ်ဘာဖြစ်လို့လဲဒီကောင်နဲ့စိတ်ဆိုးသွားလို့လားဟုတ်မဟုတ်စိတ်ဆိုးလို့ပို့တာနောက်ကြလို့ဒီလိုပါဒီကျွန်တော်အင်ဆော့စစ်တပ်စကန်းပေါ့နော်အင်ဆော့စစ်တပ်စကန်းကိုဒီကျွန်တော်ကချင်းတွတ်လိုက်တာအခုဆိုရင်ဒါကျွန်တော်ဖင်ကျွတ်သွားတယ်ပေါ့နော်ဟာကွာငါတောင်းမယ်နားလေငါတို့ဒီလောက်ဒီငါတို့မရက်ဆက်နဲ့လို့ငါကချင်းဘက်ကလက်နက်ကင်တွေကိုလည်းငါပြောထားတယ်ကွာ၃ရက်နေတည်းဝင်တိုက်တာပါအာသွားပြီကွာသွားပြီအဲဆိုငါတက်ချုပ်ကြီးကိုငါနည်းနည်းအကြောင်းကြားမှဖြစ်တော့မယ်အင်ဆော့ကတော့ဖင်ကျွတ်သွားပြီမဟုတ်ဘူးဘိုးချိုးကွန်မော်နည်းနည်းတောင်းမန်စာလေးနည်းနည်းရေးလိုက်လို့ဒီမင်းဆိုရင်ငါတို့တက်စကန်းနေကုန်တော့မယ်ဟိုကလူပေးတဲ့စာပဲယူတာပါဟုတ်မဟုတ်လေဒီစက်သားချင်းချင်းပေးတဲ့စာကိုမယူဘူးဒါကိုပြောတာဩဒါကိုပြောတာဟုတ်ကွာတော်ပြီငါတက်ချုပ်ကြီးကဘယ်လိုပြောရမလဲအဲ့တော့ဒီနောက်ဆက်တွဲဒီ insert စကန်နောက်ဆက်တွဲရှိပါတော့ပြောပါကွာဒီဖင်ကျွတ်ပြီးတဲ့နောက်ပိုင်းပါပေါ့နော်အဲ့ဒါနေပြီးပြောနေဖင်ကျွတ်တာတွေဂွင်ကွတ်တာတွေငါ့ကိုမပြောနဲ့နောက်ဆက်တွဲပဲငါ့ကိုပြောတော့နောက်ဆက်တွဲပြောပြဟာအဲ no မင်းမပြောရင်ငါပြောမယ်နောက်ဆက်တွဲဆိုတဲ့စကားခုနမင်းပါတယ်ပေါ့ပါသွားတယ်ပါတယ်နောက်ဆက်တွဲဆိုအဲ့စကန်၃ခုမှာတက်သားတွေတယောက်မှမရှိကြတော့ရှိတယ်ရှိတယ်ပါဒီအဲ့တိုက်လေဒီ insert ဖင်ကျွတ်တဲ့အချိန်မှာပေါ့နော်အမဟုတ်ဖင်ကျွတ်တာတွေ insert တာတွေငါ့ကိုမပြောနဲ့အဲ့မှာဒီကျွန်တော်စစ်သားအယောက်30လောက်ပေါ့နော်အယောက်30လောက်ကဒီကျွန်တော်ကြာရနေရာကနေပြီးတော့အဲဒီရရဒဏ်ရာများကိုပိုက်ထွေးပြီးတော့ဟောဟဲ့အောင်ပါရရလက်နက်ကိုကင်ဆောင်ပြီးတော့ပြန်တိုက်တယ်လက်နက်ကိုကင်မရလိုက်တာဟောကင်ပြန်ရလိုက်ပေါ့နော်အဲ့တော့ရရဒဏ်ရာတွေကိုပိုက်ထွေးနေဒီကျွန်တော်လိုက်ပြေးနေရပဲမယ်ပေါ့နော်ဒီကန်ကောင်းထောက်မှဆိုတာနဲ့စစ်ကူဟုတ်တယ်အဲ့စစ်ကူကငါစိတ်ဝင်စားတယ်စစ်ကူပေးဖို့ပေးရမှာလေဒီစစ်ကူလွတ်ပေးဖို့ဒီတင်ပြနေတဲ့အချိန်မှာပဲဒီ KIA ဘက်ကပေါ့နော်လိုက်လံရှင်းလင်းတဲ့အတွက်ကြောင့်ဒီရဲဘော်အယောက်30လောက်ဟာရိုးရိုးဒီတိုင်ယာတွေနဲ့ပြင်းနေတဲ့အချိန်မှာပဲအဲကျွန်တော်ပြွာတစ်ခုပြောင်းရတယ်ဗျဘလို့ပြွာလဲအထူးပြင်းနည်းနဲ့ပြေးရတယ်ဗျအထူးပြင်းနည်းနဲ့ပြေးလိုက်တာဟာကြောင့်နေပေါင်းကွာပြွာတွေတော့မှအထူးပြင်းနည်းရလို့ငါမတင်နာပါဘူးကွာဒီလိုပါဘာလို့ကျွန်တော်တို့တည်တာဒီခွေးပြေးဝက်ပြေးနွားပြေးအဲအဲ့ဒီတဲ့ပို့တယ်အဲ့ဒီတဲ့ပို့ပြီးတော့ပြေးလိုက်ရတယ်ဗျနော်ဩမင်းကလည်းကွာပြောလေငါ့ကိုလေစကားကိုကတိကတ္တတိပြောပြတယ်မိဘတို့လိုခွေးပြေးဝက်ပြေးလက်တာပြေးအထူးပြေးဖြစ်နေပြီတို့အထူးပြေးရတာပါဩကွာเอပြေးကြပြေးကြပြေးကြလို့เนาะပြေးလို့မလွတ်ဘူးล่ะမလွတ်ကိုကိုတတ်သေးလိုက်တော့လို့ပြောလာဟာကိုကိုကိုတတ်သေးစရာမလိုဘူးအခု KIA ရဲ့နောက်ကလိုက်ရှင်းနေတယ်ဗျအေးဒီကောင်ကြီးကအသေးတက်မှာအခုတော့မှဒီရှမ်းမြောင်းမှာဆိုရင်ဒါငါတို့ဂျဲဘော်တွေမတင်နိုင်တော့လို့မှာခွေးတွေကစားဘာတွေကစားဖြစ်ကုန်ဟုတ်ဟုတ်အဲ့လိုခွေးရမသိလို့စားတာပါဗျအေးသိရင်တို့လည်းဒီသားကိုစားမှာမဟုတ်ဘူးကွာခွေးခွေးချင်းစားတယ်ဆိုဟာမဟုတ်ဘူးလေကွာမဟုတ်စားလူကစားမကောင်းလေဗျာလူကဇက်လူကစားမဟုတ်ဘူးကွာအေးအထူးပြေးလေးရဘာလို့ကျင့်တာဟောပါဒီငါ့ကိုပြောရင်စကားကိုရိုးတတ်မယ်ငါတော့မှရောင်မမတွေထွက်ကုန်ပြီကွာဟုတ်ခွေးကစစ်သားမစားပါဘူးကွာဟုတ်ကွာဟဲ့ညာတက်ချုပ်ကြီးပောက်ခွေးတာမင်းသိတယ်နော်သိတယ်သိတယ်သိတယ်အေးတက်ချုပ်ကြီးပောက်ခွေးတော့ငါ့ကိုမာကြီးကငါ့ကိုနှမ်းပြီးဖုံးစတယ်လှုပ်ပါအောင်တက်ချုပ်ကြီးကိုလှုပ်ပါအောင်ဒီမှာပောက်ခွေးနေဆိုတော့နည်းနည်းလေးငါနိုင်ခွက်လောက်လေးကြာကြောငါလှမ်းပြီးတော့ငါတက်ချုပ်ကြီးဘာဖြစ်လဲညာဖြစ်တော့ကွာသူ့ကငါအချော့စရာဝင်ရတာပေါ့ကွာ sorry လို့ပေါ့အင်း sorry လို့ငါတော့ပုတိပုတ်တက်ဟုတ်လေအဲ့လိုမျိုးပြန်ချော့ရတာဒါကိုပြောတာဟုတ်ဘင်းကလည်းကွာမသိဘဲငါဆော်လို့လိုက်ချော့နေတဲ့လူကြီးတယောက်လို့ဖြစ်နေပြီထင်ပါတယ်ထင်ပါတယ်ပေါ့မထင်ပါဘူးမထင်ပါဘူးပေါ့ထားလိုက်တော့ထားလိုက်တော့အဲ့ဒါနဲ့ငါဒီပြင်ထွေရလေးပါကွာငယ်တော့ငယ်မူရင်ငါပြန်ပြလိုက်တာပေါ့ပြန်ပြလိုက်တော့အဲ့သူနဲ့စိတ်ပျော့သွားဟုတ်ပျော့သွားပြီးတော့သူကနေဘာတခုငေါ့အောင်မီးလဲဆိုတက်ချုပ်ကြီးကစိတ်ငေါတော်တော်ဖြစ်သွားတာကွာဘယ်ကိစ္စလဲဘယ်ကိစ္စမှာလဲအခုသူကနေလို့ယာတူးနှစ်ခုကိုသူကနောက်ထပ်ယူလိုက်တယ်တဲ့ယူလိုက်တဲ့အချိန်မှာတဲ့ဟိုသူ့တုံဝန်လာတွေမပို့ကြဘူး။ဟောပြည်သူတွေကလည်းတုံဝန်လာမပို့ဘူး။အတိုင်းတိုင်းပြည်ပြည်ကလည်းနိုင်ငံတိုင်းကလည်းတုံဝန်လာမပို့ဘူးတဲ့။အခုပြည်သူတွေဘာလို့မပို့တာလဲတဲ့။ဟောသူအဖတ်မလုပ်ချင်တာဟာတဲ့ဟော။ငါတင်တော့တင်နေငါအဲ့စကားကိုငါပြောလေးလို့တော့မင်းငါသေးမှာ။ဟာမဟုတ်ဘူးလေကွာ။ဒီလိုပါပါ။
But the Tongan Lapore gets out of Shire. Losamo. Harry gets out of Bioin, the Joe Lasho, Yamaka, Tanajobo, no? The Tabe Yashimu Apo, the Kongu Jamo, KNUA, KMBBA, the CNF care, that Tongan Lapoja, no? Eh, don't worry, that's what you see. MND is you are. Are you go up? Ha! ဟာကွာမင်းငါပြောတာကွာနိုင်ငံတကာအသီးသီးရောပြည်သူတွေရောမဟုတ်ရင်တော့မှအခုကျဲပေါ်ကျဲပဲထဲရနေပြီးတော့ကိုယ့်ရတက်ချုပ်ကြီးကွာသူတို့ပို့တင်တာပေါ့အေးအဲ့ဒါမြင်ပို့လိုက်လေပို့တာတောင်းဝင်လာတော့မဟုတ်ပါဘာလဲချိန်စားပါဗျချိန်စားသူဆူးမှာချိန်စားပြည်သူချိန်စားဆူးတော့မှာဟာဟေ့ရောင်းရှင်းတဲ့ရဲပေါ်တွေစူပေါင်းပို့တာလားဗျအော်ကွာတက်တက်တက်လုံးဆောင်ပေါ့ပါးလေးလည်းဘယ်လိုလဲအဲ့ဒါ
ဒီ standard army ကနေစွပြုတ် army ဖြစ်တော့မယ်စွပြုတ် army မဟုတ်ဘူးလို့အခုစူစီ army ဖြစ်နေပြီလို့ခွေးတွေကနေကစိတ်လိုက်လိုက်စားဟာဟာဟာခွေးတွေကမသိလို့စားရပြင်မယ်နော်မပြောတော့နဲ့အမေငါ့ကိုပြောပြလိုက်မပြောတော့နဲ့ရပြီဟောအဲ့ဒီစားလေးကိုဒီစစ်သား၈ရက်ရောက်စစ်သားတွေစုပေါင်းပြီးတော့ဒါပို့ထားတာပေါ့နော်အဲ့နောက်ဆုံးပေလေးကတော့ဒီစစ်သားတွေစုပေါင်းပြီးပြောထားတာဒီနေ့ကနေပြီးတော့နောက်၁၀နှစ်ဒီနေ့ရောက်တဲ့အထိဒီအာနာယူတက်ချုပ်ကြီးကိုဒါပဲတဲ့ဒါပဲဆိုတာဘာလဲစားတဲ့မှာတော့ဒါအဲ့လိုဒါပဲပဲပါလေအေးလင်ဒါပဲဆိုတာဘာလဲကျွန်တော်လည်းစားပဲတွေ့တာလေဘာလဲဟာဒါပဲဆိုတော့အကြီးကြီးနော်ဟဲ့အကြီးကြီးအဲ့ဒါရောပါဟာနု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 ဒါပဲဆိုတော့ဘာငါလည်းစဉ်းစားတယ်ဒါပဲဆိုတော့ကျွန်တော်တို့မတိုက်တော့ဘူးဗျာဒါပဲဟုတ်အဲ့ဒါဖြစ်နိုင်တယ်ဗျနောက်တစ်ခုဒါပဲကငါတို့ဟိုမှာလေဓာတ်ပုံတွေပါလေဒါပဲဆိုပစိုးလန်ပြတာလားဟုတ်ပါသူတို့ကတော့ဘောင်းမီနဲ့ဆိုဘောင်းမီချွတ်ပြတာဖြစ်မှာအေးဖြစ်နိုင်တယ်နော်ဟုတ်ပစိုးလန်ပြတော့အစိုးလမ်းပြတာမျိုးဘောင်းမီကိုချွတ်ထားပဲလို့ပြောလိုက်တာဖြစ်နိုင်တယ်တော့ဗျဟာရောင်ဟုတ်ထချုပ်ကြီးကိုသူတို့ကနေရောဘောင်းမီချုပ်ပြီးတော့ဒါပဲလို့ပြောလိုက်တာဟုတ်အဲ့ဒီအကြောင်းကတချုပ်ကြီးကိုသွားပြောနေဘာဘလို့ဖြစ်နိုင်လဲသူနည်းနည်းတော့လန့်သွားမယ်ပါအေးကွာသူမျိုးလုံးနဲ့မှကွက်ကွက်ခွင်းခွင်းကိုသူမြင်သွားပါနော်ဟာရောင်ပေါ့ဘူးလေထိတ်လန့်တုံလုံးသွားမယ်လေရဲဘော်တွေကဒီလိုပြောလိုက်တဲ့အတွက်အေးကွာငါသားသမီးတွေကငါ့ကိုဒီလိုပြောပြတယ်ဆိုဒါပေမဲ့ तू စိတ်ပြောင်းသွားရင်တော့မတတ်နိုင်ဘူးပါအေး तू စိတ်ပြောင်းသွားပြီးတော့နောက်ပြန်လှည့်မယ်နဲ့တူတယ်ဟုတ်ဟုတ်အမဟုတ်ဘူးလေကွာနောက်ကြောင်းပြန်လှည့်သွားတယ်နောက်ကြောင်းပြန်လှည့်လို့ဆိုတာတပြည့်ဥစားမို့နောက်ကြောင်းပြန်လှည့်ဆိုတာအခုတမားမှာစနစ်ကို तू ကလှုပ်တယ်လေကွာနောက်ကြောင်းပြန်လှည့်ဘာပြောတဲ့စကားတွေကဒီကျွန်တော်မိတ်ကက်လမ်းကြောင်းတွေကိုသွားနေတယ်ဗျအေးထင်ဆန်းဝင်းလို့နော်လင်းလင်းလို့အဲ့အမဟုတ်ဘူးလေသူတို့လည်းပေါ်မှာတယ်လေဟုတ်မှန်တယ်မှန်တယ်ဒါကိုပြောတာအော်မင်းကလေကွာဟာဟာကွာပြည်သူတွေမဟုတ်ဘူးကွာငါတို့တက်တဲ့စစ်သားတွေကစသူ့ကိုမလိုလားတော့ဘူးမထောက်ခံအောင်ဆိုတော့ဒါတော်တော်များသွားပြီကွာရုံမာတာရုံမာတာချင်းချင်းချင်းတိုက်ရုံမာချင်းမို့မျိုးခွေးပါကြိုက်နေမယ်ပြန်ခွေးတော့မကြိုက်ခွေးတော့မကြိုက်ဟုတ်ဟုတ်ဆက်ဆက်ဆက်ပြောပါပါဟုတ်ကွာငါတက်ချုပ်ကြီးအဲ့ကိစ္စတွေငါဘယ်လိုပြောရမလဲဒီလိုဒီလိုပါဒီစစ်သားတွေမယုံကြည်တာလည်းမပြောနဲ့ပါရဲ့ဒီကျွန်တော်တို့အဘတို့ဒီအာနာသိမ်းလိုက်မှာပေါ့နော်အာနာသိမ်းပြီးမှဒီကျွန်တော်တို့မိုးနုထာနေဒီမော်လမြိုင်မြို့မှာဆိုရင်ဒီကျွန်တော်တို့စစ်တပ်ရဲ့အစွမ်းပေါ့နော်ဒီတက်ချုပ်ကြီးရဲ့အစွမ်းကြောင့်ဒီအခုဆိုရင်တောင်းရဲစားတော့သူများများတဲ့များလာပြီဒါပဲနေကွာဒါတက်ချုပ်ရဲ့အမခန်းစရာသူရဲ့စွန်းစွန်းတမန်ဆောင်ရွက်မှုတွေဟာဒါတော့ယာယီသမရာကြီးစွန်းမပါသေးဘူးနော်ဗျဘာလို့ပါမှာကွာယာယီသမရာကမင်းရပ်ပိုင်းမဲ့ရှိသေးတယ်သူကတက်ထားတာကောင်းစီဝင်ဥက္ကရာအစွမ်းမှာပါလဲကုန်းကုန်းချာဩတော်ပါတော့ကွာမင်းတို့မင်းတို့တောင်းရန်စားရတာကွာမင်းဒီတက်ချုံနဲ့ယာယီသမရာနဲ့ဟိုစစ်ကောင်းစီဥက္ကရာနဲ့ဘာဆိုင်လို့လဲဗျကျွန်တော်ထင်တာတော့လေဒီတက်ချုံကြီးကတခါပြောဘူးတယ်သူကအနှစ်40လောက်ဒီလေးလာစီးဘူးတယ်တဲ့နော်ပညာတွေပေါ့နော်အဲ့ဒီပညာဆိုတာဒီပညာတွေဖြစ်မလားမသိဘူးအဲ့လိုမျိုးပေါ့ဘယ်နားမှာဘလို့မင်းတို့တောင်းကြယထားမှာဘလို့တောင်းရမလဲဘူတာမှာဘလို့တောင်းရမလဲအဲ့ဒါတို့ဆွမ်းဆွမ်းတမန်သူကတင်ပြပြီးတော့ဘာပေါ့ဘာကိုပြောတာမဟုတ်လေ तू လေးလာခဲ့တယ်ဆိုတာဒီပညာတွေလာဒါကိုပြောတာဩကွာမင်းဒီပညာတွေတော့မင်း तू လေးလာမလားကွာမင်းလေးလာစရာရှိမင်းသိတဲ့အတိုင်းပဲလေကွာကုမ္ပဏီကိုဘလို့သိရမလဲဘန်ဒီကိုဘလို့ပိတ်ခိုင်းမလဲဒေါ်လာတွေ तू ဘလို့ယူရမလဲနားမိသားစုဘလို့ချမ်းသာမလဲ तू အဲ့ဒါပဲလေးလာမှာပေါ့ကွာမင်းကဓမ္မသင်ကန်းစာကိုဓမ္မသင်ကန်းစာနဲ့အနုချမ်းသင်ကန်းဟုတ်မဟုတ်လေဒီတောင်းတာတော့ तू လုံးမမထင်ဘူးပါဟာဟုတ်ကွာဟောပါအေးဒီဒါနဲ့ဒီကျွန်တော်မုံရဘက်မှာပေါ့နော်ဒီကျွန်တော် PDF တွေကိုပျောက်ကြားစနစ်နဲ့ဒီပြန်လဲတိုက်ခိုက်ဖို့အတွက်ပေါ့နော်ဒီကျွန်တော်မုံရနီးပညာတက်ကတူထဲမှာအခုဆိုရင်ဒီစစ်တပ်ထိုင်ချစကန်လုံးလိုက်ပြီပါယောက်ျားစနစ်နဲ့ပေါ့နော်။အော်တိတ်ကောင်းနေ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 ငါတို့ဒီဥစ္စာငါတို့ကခုလုံးလှုပ်ထားမှာပဲ။မိပညာတက်ကတူထဲမှာဆိုတော့โอเคကောင်းနေကောင်းနေယောက်ျားစနစ်ပေါ့နော်။ဟုတ်ပြီဟုတ်ပြီ။လောလောဆယ်မှာတော့ကျွန်တော်၃កောင်ရှော့ໄວ້ပါ။အဲအာအဲ့
ဲ့စကားမဲ့ငါကြားချင်တာပျောက်ကြားစနစ်နဲ့သုံးတော့ဟာကောင်းနေကြိုက်စစ်တပ်စစ်တပ်ဘက်ကပါရှော့သွားတာတပ်ဘက်ကတပ်ဘက်ကမင်းပြောတော့မင်းပြောတော့ဒီနီးပညာထဲမှာဟုတ်ပျောက်ကြားစနစ်ပျောက်ကြားစနစ်နဲ့အဲပျောက်ကြားစနစ်နဲ့လုံးဖို့စီစဉ်နေတော့မှာဟိုဘက်ကရော့ကက်နဲ့ပြစ်လိုက်တာအဲ့မှာသုံးကောင်ညိန်သွားတာဟုတ်ဟုတ်အဲ့လိုအဲ့လိုဖြစ်သွားတာဘလို့မှလည်းငါတို့ဘက်ကလှုပ်လို့မရပါလားပျောက်ကြားစနစ်နဲ့ပဲလှုပ်လို့ပေါ်တင်စနစ်နဲ့ပဲလှုပ်လို့ drone နဲ့ပဲလှုပ်လို့အဝေးထင်းနဲ့ပဲလှုပ်လို့တွားပြီကွာအတွဲလိုက်ဥစ္စာနဲ့ပဲလှုပ်လို့ဒါပဲတခုတော့ရှိတယ်ဒါကိုကျွန်တော်တို့နမူနာယူပြီးပြုပြင်ပြောင်းလဲလိုက်တာဗောနော်အေးပြုပြင်ပြောင်းလဲလိုက်တဲ့အတွက်ဒီကျွန်တော်တို့မန္တလေးတိုင်းငဇုံမြို့နယ်ဘက်မှာတော့ဒီကျွန်တော်တို့နဝရက်ရွာကျွန်တော်ဘုန်းကြီးကျောင်းဗောနော်နဝရက်ရွာဘုန်းကြီးကျောင်းကိုကျွန်တော်ကာပါယူပြီးတော့ဒီ rocket တွေမလာအောင်ကာကွယ်ပြီးတော့အဲ့မှာစကန်ထိုင်လာလိုက်ကောင်းတယ်ကောင်းတယ်အဲ့ဒီဟိုဖုံးကြောင်ကာမာယူလို့ဆိုမင်းငါပြောပြအောင်မင်းသွားပြီးတော့ငါတို့တက်ဆင်ပေးထားတဲ့ငါတို့ဒီဟိုမင်းမျိုးဝဝင်အချောငါတို့ဒီဘက်ကဟိုမင်းမျိုးတွေကတက်တောင်းတော့ဖုံးကြောင်တွေ့ရမှာတွေ့တယ်တွေ့တယ်အဲ့ဖုံးကြောင်တွေမှာတို့တက်ဆင်လာတဲ့လက်နက်ကြီးတွေဖခင်ကြားထဲမှာတက်ဆင်လာတဲ့လက်နက်ကြီးအဲ့လိုငါဖြုတ်ခိုင်းလိုက်ပြီဖြုတ်ပြီးတော့ဖြုတ်ပြီးတော့ငါတို့ဒီမင်းမျိုးမျိုးတွေကိုငါတို့သွင်းသွင်းထားတယ်ဟုတ်ပြန်အဲ့မှာပြန်ထားရတယ်ဗောအဲ့မှာအဲ့မှာပြန်ထားရတယ်အဲ့ဒါကျွန်တော် PDF ကိုဒီမလာခိုင်းတော့ဟိုဘဲသွားယူခိုင်းလိုက်မယ်အေးဟိုဘဲသွားယူခိုင်းလိုက်တော့ဗောနော်ဒီငါတို့တပိတ်ချင်းဘက်ကဘာကိုပြောနေတာလဲဟိုဟိုဘက်ကိုမလာစင်းနဲ့ဒီဘက်ကနေပြစ်မယ်အဲ့လိုပြည်သူတွေကနေတော့မြင်သွားလို့ပြည်သူတွေမြင်သွားလို့ထိတ်လန့်မှာဆိုလို့ငါပြန်ပြီးမျိုးတွေကငါဖြုတ်သိမ်းခိုင်းတာအသိခံမှာဆိုလို့တော့မဟုတ်ဘူးတော့ဗောအေးအဲ့ဒါလည်းပါတာဗောအဲ့ဒါလည်းပါတာဒီနဝရက်အကြောင်းလေးထပ်ဒီနဝရက်အကြောင်းစပါဦးဒီနဝရက်ဘုံကြောင်းမှာဒီအထိုင်ချလိုက်တဲ့အတွက်နည်းနည်းတော့ထူးဆန်းတဲ့အဖြစ်အပျက်ဖြစ်သွားတယ်ဗောထူးထူးဆန်းတယ်ဘလို့ဘလို့ထူးဆန်းတာဒီလိုပါအဲ့ဘုံကြောင်းမှာအထိုင်ချထားတဲ့ဒီစကန်ဗောနော်ဒီကျွန်တော်တို့အမတန်မှရိုးသားပြီးဘုသူတ္တပြည့်စုံတဲ့ဒီကျောင်းစစ်သား၄កောင်ကတော့ကျွန်တော်တို့ပွဲချင်းပြီးမသားဖြစ်သွားတယ်ဗောနော်ဟုတ်ရိုးသားတယ်ဘုသူတ္တလည်းများတယ်ဘာလဲကွာမင်းကရိုးသားတယ်ဘုသူတ္တများတယ်ပွဲချင်းပြီးမသားဖြစ်သွားတယ်ဆိုဘာလဲဟိုဒီလိုပါဗျာဒီဘုံကြီးចောင်းတဲ့ကိုကျွန်တော်တို့ဒီကောင်းငယ်ဝဲပြန်လာတယ်ဗောနော်ဒီ drone ကိုသူတို့ကဒီ၄ယောက်ကရဟန်းသာကြွလာတယ်ထင်ပြီးတော့ထိုင်ကြတော့တာဗျာအဲ့မှာဟိုကပစ်ချလိုက်တာတင်ရောခေါ်သွားပြီပေါ့ကွာဒီကောင်တွေကလည်းကွာဒီကောင်တွေအဲကျင်းစီတယ်ကွာအဲ့မဘာသားလူတွေပဲနေနေမယ်ဟုတ်ဘုသူတ္တမရှိဘူးဗောနော်ဟုတ်ကွာသွားပြီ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 အေးကွာမင်းဒီကလေးတွေလေးယောက်ကမင်းဖြစ်လဲဖြစ်ချင်းစရာပဲကွာဘာလို့ကြော drone ဆိုတာမျိုးอ่ะငါတို့ PDF တွေနဲ့ငါတို့ကတိုက်တော့မှာ PDF တွေဘက်ကတော့ drone နဲ့လောက်တာအဲ့တော့မှလည်းငါတို့ကမြင်မှုတာဒီဘာလို့တော့ဒီချီအောင်တက်ပတော်ကြီးရဲ့လူကြီးတော်ခုမှမြင်မှုတာခုမှမြင်မှုတာဒီကလေးတွေဆိုရင်ဘယ်မြင်မှုလဲမင်းဖုန်းကြောင်းလဲဆိုရန်နာကြွားတာလည်းပဲထင်ပါဘူးဟုတ်ဟုတ်ပိတ်တယ်နော်ပိတ်တယ်တော်တော်ပိတ်နေတော်တော်ပိတ်အမေပါဒီကိစ္စဒါရဲရဲဝုန်းဝုန်းတိုက်မယ်ဆိုရင်တော့ဒါအဆင်ပြေပါတယ်ပါအာအမေမင်းငါတို့ဒီဆောင်ဆောင်ပုံးနဲ့အညီကွာရဲရဲကိုတိုက်ရမှာရဲရဲတိုက်မှာပဲငါတို့ရဲရဲရမှာလေအဲအဲ့လိုတကယ်ရဲရဲတိုက်တဲ့ကျွန်တော်စစ်သားရတော့ရှိရပါဘဘလူတွေလေဒီကျွန်တော်ကရင်ပြည်နယ်တက်မဟာငါ့ကိုဗောနော်ကျွန်တော်ရဲရဲဝုန်းဝင်တိုက်တယ်ဝင်တိုက်လိုက်တော့ရဲရဲတိုက်လိုက်တဲ့အတွက်အဲ့မှာကျွန်တော်တို့ဒီကျွန်တော်တို့ရဲရဲတေသွားတဲ့စစ်သား52កောင်ရှိတယ်ဗျရေးရေးမတာပေါ်သွားတယ်ဗောနော်အေးရေးရေးဝင်တိုက်တယ်ရေးရေးဝင်တိုက်တော့ရေးရေးမတာပေါ်သွားတယ်ရေးရေးမတာပေါ်သွားရင်ငါတို့ဘက်ကလည်းရေးရေးဒီတိုင်းထားလိုက်ရေးရေးပုတ်ပါစေဗောနော်ပုတ်ပါစေရေးရေးပုတ်တော့ရေးရေးနန်တာဗောနော်ရေးရေးနန်တော့ရေးရေးဖယ်လိုက်မယ်နော်အေးဗောဟုတ်ရေးငါကျွေးနေတော့လေမင်းကငါ့ကိုလိုက်ပြီးလိုက်ရွှဲတယ်ရေးရေးများတယ်ဗောနော်ရေးရေးများမနေ့ကတည်းကမင်းစပြောတယ်အဲ့ရေးချုပ်ကငါမကျင်တတ်တာအဲ့ဒါကြောင့်မို့အဲ့ရေးချုပ်ကိုဒီလိုလှုပ်လိုက်လို့အခုဆိုရင်ဒါရေးရေးတေတယ်ရေးရေးတိုက်တယ်ရေးရေးမတာပေါ်သွားတထားလိုက်တော့ကွာထားလိုက်တော့ချပြောလိုက်မယ်နော်ချပြောလိုက်တော့ဟာရေးရေးရှော့တဲ့ဟာရေးရေးရှော့တဲ့ဟာကိုပြောမို့ရေးရေးရှော့လို့လားရေးရေးလန်းလို့လားဟိုကမုံမချောလို့လားဟိုဒါရေးပြောဆိုတာမင်းကတမျိုးပဲကွာဟုတ်အေးပြပအားကိုပြီးတော့အခုညတောင်းတဲ့ PDF တွေလက်နက်ကင်အဖွဲ့တွေမင်းတို့သတိချက်ချက်ထားတော့မင်းတို့သတိတစ်ချက်လွတ်တာနဲ့ဘာလို့လှူပြီးသားပဲအပုံလိုက်တွေကားလိုက်ကိုငါတို့ကလူဟုတ်မို့မဟုတ်လေလှူပြီးသားဒါပေမဲ့အဘခုနကစကားရောကျွန်တော်ကန့်ခွက်တယ်ဗျဘာဘာကိုကန့်ခွက်တာလဲပြောဘာလဲအဘပြောလဲပြပအားကိုနေတယ် PDF တွေလက်နက်ကင်နေပြီကွာဟုတ်ပါ PDF တွေဒီတော်လိုင်းအဖွဲ့တွေကပြပအားကိုတယ်ဆိုတာပြပနိုင်ငံသားတွေကိုအားကိုတာမဟုတ်ဘူးနော်ပြပရောက်မြန်မာနိုင်ငံသားတွေရဲ့ထောက်ပံ့မှုတွေကူညီမှုတွေနဲ့ဒီတော်လည်းကြီးကိုတိုက်နေတာ။အော်ဘာပဲဖြစ်ဖြစ်ကွာဘာပဲဖြစ်ဖြစ်ကွာ။အခုပြပအားကိုပစိန်ရိုးအစ်စ်ကဘာတူးထင်လဲပါ။ဘာတူးလဲ။အဖားတို့ကိုယ်တိုင်ဖြစ်သွားပြီ။အေးဟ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 ေး။မင်းကဘာလို့ငေါ့ကိုအတိအကျကိုပြောနေရလဲ။တက်တည်ရှိတယ်ပါ။တက်တည်ရှင်တက်တည်နဲ့ပြော။ဒီကျွန်တော်ကြက်ဖို့ဥက္ကရာကြီး။ကြက်ခိုင်ဘယ်ဘက်ကြက်ဖို့လဲ။ဟုတ်ရဲ့ကြက်ခိုင်နဲ့ဖွံ့ဖြိုးရေးကောင်စီဥက္ကရာ။ဖွံ့ဖြိုးရေးကောင်စီဥက္ကရာနော်။အော်မူးတဲ့ကောင်မူးတဲ့ကောင်။အဲ့မူးတဲ့ကောင်မူးတဲ့ကောင်။အခုမကြီးတော့ဘူးမကြီးတော့မကြီးတော့။အဲ့တော့ဒီကြက်ဖို့ဥက္ကရာကြီးကဒီကျွန်တော် PDF တွေနဲ့တော်လိုင်းတက်တည်ကိုပေါ့နော်။သူတို့မနိုင်တဲ့အတွက်
ီရုရှားစစ်တပ်ကိုမြန်မာစစ်တပ်ကိုစားလာပြီးတော့တိုက်ပြီးဖို့အတွက်အကူညီတော့တောင်းနေဟာသွားပြီကွာသွားပြီအဲ့ဒါမှအဖပြပါအာကိုပစိန်ရိုးဟာသွားပြီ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 ကြောင်အရင်တော့ငါတို့ကဒီတရုတ်ကနေပြီးအကူညီတောင်းမြောက်ဒီလင်မှုတွေအတချို့လက်နက်တွေဘာတွေဟာပြစ်ခိုင်းတာတွေဘာတွေငါတို့တရုတ်ကနေပြီးတော့ငါတို့တရုတ်ကရဲဘော်တွေငါတို့အကူညီတောင်းတာဟုတ်တယ်ပြီးတော့ရုရှားကရဲဘော်တွေငါတို့ကနေပြီးတော့ပြည်သူတွေမသိအောင်ဘာဖက်ကလက်နက်ကင်အဖွဲ့တွေမသိအောင်နိုင်ငံတကာမသိအောင်ငါတို့အကူညီတောင်းတာအခုကသွားပြီအခုကသူကအဲ့လိုမျိုးလုံးလိုက်တော့ကွာပြပါအာကိုဟာအဖမျိုးပစိယိုဟာဘာလို့လဲအဖမျိုးသွားပြီကွာသူကငါတို့အထုတ်ဖြီလိုက်တာနဲ့အတူတူပြစ်သွားပြီသွားပြီဘာလို့ဒကိုတွေကမရှိတဲ့တိတ်ခါလုံးဝကုန်သွားပြီကြာပြီကြာပြီသူလုံးလိုက်တာနဲ့မင်းအဲ့လိုမျိုးဟိုဘက်ကနေပျော်လိုက်တော့အစင်နေမဲလေကွာမင်းဒီပြည်နေရနေပြီ PDF တို့ဘာလို့ကုညီခြင်းနဲ့နိုင်ငံတွေကသွားပြီတုံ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 ဆိုဒါချယုံမဲပေါ့ဘာလို့ခွက်ပြောက်ပါနော်ဟာခွက်ပြောက်ဝင်မကောက်ဘူးလူတော်အစနာရှာတွေ့မှာမဟုတ်တော့ဘူးအဲ့တော့စစ်သားကြီးလည်းစိတ်ပြက်လို့ပါစိတ်ပြက်တာလည်းမပြောနဲ့ဒီအရှင်ကလူကြီးဟောင်းနေတော့အခုပြောနေပြီလူကြီးတော့ဘာလို့တွေလဲအရှင်ကဒီဘိုလ်ချုပ်ကြီးဟောင်းတို့သမရဟောင်းတို့သူတို့တွေတော့ပြောနေပြီအဲ့သူတို့ကဘာပြောတာလဲဟာဒီဘိုးကြီးတွေလည်းကွာငင်းငင်းမနေဘူးကွာဘာလဲကွာဘာလို့ဘာလို့ပြောတာလဲဒီလိုပါသူတို့ပြောတာသူတို့လည်းဒီတိုင်းပြည်ပေါ်ဒီမဟုတ်တာတွေလုပ်ခဲ့တယ်သူတို့အရှင်ကပေါ့နော်ဒါပေမဲ့အခုဒီကျွန်တော်တို့ကာချုပ်ကြီးတော့မယုံပါဘူးဟာသူတို့မယုံပါခဲ့ဘူးပေါ့နော်ဒီဘိုးကြီးတွေကလည်းကွာဒီငါတို့ပေးတာကန်းတာနဲ့ညီငယ်နေတာမဟုတ်ဘူးကွာဟုတ်ပါသူတို့ပြောတာမှန်နေတယ်ပါသူတို့လက်ထက်တော့ဒီကာချုပ်ကြီးတော့မစိုးဘူးပါနော်မစိုးအဲ့တော့ဘာလို့ရုပ်မာလဲဆိုတာကိုပြောနေတာတော့ဒီခင်းဆက်ဆက်နော်သူတို့တွေစုဆောင်းခဲ့တဲ့လက်နက်တွေဒီစစ်သားတွေကိုဒီကာချုပ်လက်ထက်ကြမှာဖြုံးလိပြီးတော့ဒီမကုံကုံအောင်လှုပ်လိုက်တာဒီဒါပြည်သူပေါ်တွင်တစ္ဆာဖောက်တာမဟုတ်ဘူးတပ်မတော်အရာရှိဟောင်းတွေနဲ့စစ်တပ်တစ်ခုလုံးကိုဒါစော်ကားတဲ့အပြေကိုဒါရုပ်မာပတ်ဆက်ပြီးတော့အခုကသူတို့ကဘာဖြစ်လဲဆိုတမရလက်ထဲကိုစစ်တက်ကြီးအက်လိုက်သူလို့ဖြစ်သွားတာကွာကွာအဲ့ဒါနည်းနည်းများသွားပြီကွာဖိုးကြီးတွေကနည်းနည်းများသွားပြီကွာအဖိုးကြီးပြောအမှန်လေဟိုတမရဆိုဘာလို့ပြောတာလဲဘာလို့ပြောတာလဲဟဲ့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 ဇညိုးထုံးလာကြည့်ကြတော့တချုံအေးအဲ့လိုပြောသူတို့ပြောတာတော့စိုးတော့မစိုးဘူးကွာဘာလဲမင်းစဉ်းစားကြည့်လေကွာမတို့ပထမဟိုတချုံကောတမရရောသူတို့ကအဲ့လိုဒီအဲ့လိုမစိုးဘူးဘာလို့လက်ထက်ကြမတော်စိုးတာပါအော်ဘာပဲပြောပြောခွာရမြို့ငါပြောပြမရအောင်သူတို့ကိုလည်းပြန်ပြောလိဒီဖိုးကြီးတွေလည်းပြန်ပြောလိုက်ပါငါတချုပ်ကငါကာပြီးပြောနေအောင်မဟုတ်ဘူးနော်တချုပ်ကဒါပုံဖော်နေတာလို့ပြောလိပုံဖော်နေတာမွဲသွားအောင်မွဲသွားအောင်ပုံဖော်နေတာကုန်းကောက်လို့မရအောင်မဟုတ်လေပုံဖော်နေတာဒါပေမဲ့တခုလို့ရှိဒီကိစ္စတော့ဗာတခုလုံးဖို့လိုပြီနော်ဘာလို့ဒီအရာရှိဟောင်းနေတော့မကျင်တတ်တော့ဘူးပါ誒ကဲသူ့လို့ပေါ့ကွာခဏနေငါလည်းအစိုးကြီးတွေမကျင်တတ်ဘူးကွာဒါပေမဲ့ငါမှလည်းငါအကြောင်းကြောင်းနဲ့ငါကွာဒီမိုက်ခေါငါကူညီပေးနေနေငါလည်းအကုန်လုံးဥစ္စာဖြစ်သွားအဲ့တော့ဘာလို့လုပ်လိုက်ရှစ်လျှောက်ဒီကျွန်တော်စစ်သားတွေနဲ့လက်နက်တွေမဆုံးရှုံးအောင်လုပ်တဲ့နေတနည်းပဲရှိတော့အေးအဲ့တော့ငါစိတ်ဝင်စားတယ်အားလုံးလည်းစိတ်ချမ်းသာသွားမယ်ဟုတ်ပြီဟုတ်ပြီပြည်သူလည်းစိတ်ချမ်းသာသွားပြည်သူလည်းစိတ်ချမ်းသာသွားလူလည်းစိတ်ချမ်းသာဟုတ်တယ်ဟုတ်တယ်ပြီးတော့ဟိုအရာကြီးဟောင်းအဖိုးကြီးတွေလည်းသူတို့လည်းစိတ်ချမ်းသာသွားဟောင်းနေဟုတ် okay okay ပြောပြောပြောပါလေပြောအဲ့နည်းကဒီလိုပါအေးဒီကျွန်တော်အာနာတင်ထားတဲ့အပေါ်မှာမလိုလားတဲ့ဒီကျွန်တော်ဖယဲသီးဘိုလ်ချုပ်ကြီးတွေနဲ့အဘတို့နဲ့ပူပေါင်းပြီးတော့ပူပေါင်းပြီးတော့တချုပ်ကြီးကိုဖမ်းဖမ်းဂရုံးတုံးဂရုံးတုံးဖုံးကြီးပေးဝင်လိုက်ပါဟာဘယ်ပြစ်မလဲကွာဟာပြီလို့တာကနာညင်နွားဝါမှာပိုးကွာမင်္ဂလာပါချစ်စွာသောမိဘပြည်သူပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာကာရဝပြုလိုက်ရပါတယ်ခင်ဗျာအခုဆိုရင်လူငယ်လေးတွေဟာလက်နက်ကိုကင်ပြီးတော့တိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်တို့အနုပညာသမားတွေကလည်းကျွန်တော်တို့တက်ဆွမ်းတဲ့အနုပညာလက်နက်နဲ့ကျွန်တော်တို့တိုက်ပွဲဝင်နေပါတယ်အဲ့ဒီတိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်နေ့စဉ်နေ့တိုင်းထုတ်လွှင့်ပြသနေတဲ့စိန်သီး YouTube Channel ကနေပြီးတော့အဘနဲ့သူကြီးတပည့်ကျွန်တော်ပြောချင်သောစကားများကိုနေ့စဉ်နေ့တိုင်းချစ်စွာသောပရိသတ်ကြီးကြည့်ရှုနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ကြည်လဲကြည့်ရှုနေကြပါတယ်အဲ့လိုမျိုးပဲနောက်ထပ်တစ်ခုအသစ်ဖြစ်တဲ့စိန်သီးစေးရောင်စုံ YouTube Channel အသစ်လေးကိုလည်းအားပေးကြပါခင်ဗျာနောက်ထပ်အသစ်တစ်ခုဖြစ်တဲ့စိန်သီးစေးအောင်ဆို YouTube Channel လေးမှာကျွန်တော်နဲ့အတူကျွန်တော်လည်းပါတယ်ခင်ဗျာကျွန်တော်လည်းပါပါတယ်ခင်ဗျာဟုတ်ကဲ့ပါအသစ်တစ်ခုဖြစ်တဲ့စိန်သီးစေးအောင်ဆို YouTube Channel လေးမှာနေ့စဉ်ဇလန်းတူလေးတွေကို
ကျွန်တော်လည်းပါပါတယ်ခင်ဗျာ။အားပေးကြပါဦးခင်ဗျာ။ဆရာပြောသလိုပဲနော်။ဟုတ်ကျွန်တော်ဆရာပြောသလိုပါပဲခင်ဗျာ။ကျွန်တော်တို့ရဲ့စိန်ဒီစေအောင်ဆုံး YouTube channel လေးမှာနေ့စဉ်နေ့တိုင်းအားပေးကြပါဦးခင်ဗျာ။